ဟုတ်ကဲ့ပါရှင်ပထမဆုံးအနေနဲ့ကတော့ဒီတမ်မဟောင်းတူဖြစ်တဲ့ဦးတောင်ထွန်းကိုမြို့သားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်အဖြစ်ခန့်အပ်လိုက်တဲ့သတင်းအကြောင်းနဲ့ပဲစတင်တင်ဆက်ပေးပါမယ်။တမ်မတော်အစိုးရလက်ထက်ကတမ်မကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဦးတောင်ထွန်းကိုနိုင်ငံတော်ရဲ့အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်အဖြစ်ဇန်နဝါရီလ10ရက်နေ့တုန်းကခန့်အပ်ခဲ့တာဖြစ်ပါတယ်။ပြည်ထောင်စုအစိုးရပေါ့နော်အစည်းအဝေးဆုံးဖြတ်ချက်နဲ့ပဲခန့်အပ်တာဖြစ်တယ်လို့နိုင်ငံတော်သမ္မတရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားတာဖြစ်ပြီးအမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ကပြည်ရင်းပြည်ပအန္တရာယ်တွေကိုမဟာဗျူဟာရှုထောင့်ကနေလေ့လာသုံးသပ်ပြီးတော့နိုင်ငံတော်သမ္မတနဲ့ပြည်ထောင်စုအစိုးရအဖွဲ့ကိုအကြံပေးရမှာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒါကတော့ဇန်နဝါရီလ10ရက်နေ့တုန်းကနိုင်ငံတော်သမ္မတရုံးကနေပြီးတော့အမိတ်အမှတ်ပေါ့နော်တင်မြင်ဆောင်2019ထုတ်ပြန်ပြီးတော့ဒါခံရခဲ့တဲ့အကြောင်းအရာပေါ့ဟုတ်ပါတယ်ဒီခံရမှုထဲမှာဆိုလို့ရှိရင်တော့ဒီကတော့ဒီပြည်ထောင်စုအစိုးရအဖွဲ့ရဲ့အထူးအစည်းအဝေးအမှတ်စဉ် session မြင်ဆောင်2016အရသဘောတူခံရခဲ့တာလည်းပဲဖြစ်တယ်ဒီကတော့ဒီနိုင်ငံတော်ရဲ့ပေါ့နော်ဒီအကြံပေးပုဂ္ဂိုလ်ဆိုင်ရာအမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်အရာတို့ဒီဟာဆိုလို့ရှိရင်တော့ဒီကတော့နိုင်ငံတော်သမ္မတနဲ့ပြည်ထောင်စုအစိုးရအဖွဲ့ကိုပြည်ရင်းပြည်ပ NA နဲ့ပတ်သက်ပြီးတော့ဆက်လင်းပြီးမဟာဗျူဟာရှုထောင့်ကနေလေ့လာသုံးသပ်အကြံပြုနိုင်ရေးအတွက်ကိုဆိုရင်ဒီပြည်ထောင်စုအစိုးရအဖွဲ့ကနေပြီးတော့ဒီအမျိုးသားလုံခြုံရေးဆိုင်ရာပုဂ္ဂိုလ်ယာတို့ဒါဟုတ်ဆိုရင်ပြည်ထောင်စုဝန်ကြီးအစ်စ်အထီကိုပဲဒါသတ်မှတ်ပြီးတော့ခန့်လိုက်တာလည်းပဲဖြစ်တယ်ပေါ့နော်ဒီမှာဆိုရင်ဒီအကြံပေးပုဂ္ဂိုလ်ရဲ့ခန်းစားခွင့်ဆိုင်ရာကိစ္စတွေနဲ့ပတ်သက်ပြီးတော့လည်းပဲပြည်ထောင်စုအစိုးရအဖွဲ့ရုံးကနေစောင်းပေးရမယ်ဆိုပြီးတော့လည်းပဲဒါအမိန့်ထုတ်ပြန်ချက်တွေမှာလည်းပဲဒါပါရှိထားတယ်ပေါ့ဟုတ်ကဲ့အခုဒီခန့်လိုက်တဲ့အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်သူဟာဆိုလို့ရှိရင်ပြီးခဲ့တဲ့ဒီတက်မတော်အစိုးရလက်ထက်တုန်းကဒီတမ်မတ်ကြီးဖြစ်တောင်ထမ်းဆောင်ခဲ့သူဦးတောင်ထွန်းဖြစ်တယ်ဆိုတာကိုလည်းပဲဒီတမရာရုံးရဲ့ပြောရေးဆိုခွင့်ရှိသူတူဖြစ်တဲ့ဦးစော်ထီးအနေနဲ့ကလည်းပဲဒါကိုရဲ့တင်းဌာနကိုတီးပြီးပြောဆိုထားပြီးလည်းပဲဖြစ်တယ်ပေါ့နော်ဒီယာရုနဲ့ပတ်သက်ပြီးတော့လည်းပဲဒီယာရုဟာဆိုရင်နိုင်ငံတကာမှာလည်းပဲတကယ်ကိုပဲလိုအပ်တဲ့အရေးပါတဲ့ယာရုတခုဖြစ်တယ်ဆိုပြီးတော့လည်းပဲနိုင်ငံရေးလေလာသုံးသပ်သူအချို့ကနေပြီးတော့လည်းပဲထောက်ပြပြောဆိုထားမှုတွေရှိတယ်ဒါမှလည်းပဲတခုရှိတာကသူတို့အနေနဲ့ပြောဆိုထားမှုတွေမှာတော့အခုလိုတယောက်တည်းခက်ထားတာတွေအပြင်အဖွဲ့အစည်းအနေနဲ့ပါခက်ထားမျိုးရှိဖို့ပေါ့နော်လိုတယ်ဆိုပြီးတော့လည်းပဲဒီနိုင်ငံရေးလေးလာသုံးသပ်သူတူကနေပြောလဲပြောဆိုထားမှုတွေရှိပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းပဲတကောင်းနိုင်ငံရေးလေးလာတကောင်းနိုင်ငံရေးပေါ့နော်လေးလာရေး Institute ကဒီတောင်ရှိသူတူဖြစ်တဲ့ဦးရဲမျိုးဟင်းရဲ့ပြောဆိုမှုတွေကိုဆက်လက်တင်ဆက်ပေးလဲရပါတယ်ခင်ဗျာ။ဒီကောင်လုံးပြောရင်အကြံပေးဆိုတာနိုင်ငံတကာမှာလည်းခံကြရတယ်။အဲနိုင်ငံတကာမှာဆိုရင်ဒါတော်တော်လေးအရေးပါတဲ့ယာတုနေရာပေါ့။အဲဒီနေရာဒါကျွန်တော်တို့ရှိမှာလဲဒါဟိုလက်ရှိအစိုးရစရစားဆိုးရတက်လာတဲ့အချိန်မှာမျိုးသားလုံးပြောရင်အကြံပေးဆိုပြီးခုခံတယ်ခံတာလဲအရင်တန်တဲ့ကြည့်အောင်ပေါ့နိုင်ငံတကာရေးရာတွေကျွမ်းကျင်နေဟိုလူတယောက်ကိုခံတယ်သူကျွန်တော်တို့မြင်တယ်မြင်တော့ဒီပြီးတော့ဒီဟာကိုလည်းပြည်တော်မျိုးစင်ဝင်ကြီးပြည်ညာသူပြေးတယ်ပေါ့ဆိုတော့ကျွန်တော်တို့မျိုးသားလုံခြုံရေးအကြံပေးဖွဲ့ဆိုတာဟိုအကြံပေးဆိုတာကျွန်တော်နိုင်ငံမှာရှိတယ်လေဖြစ်နိုင်ရင်တော့ကျွန်တော်တို့ကမျိုးသားလုံခြုံရေးအကြံပေးအဖွဲ့ကိုရှိတယ်လို့ကျွန်တော်တို့မြင်တယ်ဟုတ်ကဲ့ပါဒါကတော့ဒီမြို့သားလုံခြုံရေးပေါ့နော်အကြံပေးပုဂ္ဂိုလ်ခံမှုနဲ့ပတ်သက်ပြီးတော့နိုင်ငံရေးနဲ့ပတ်သက်ပြီးလိလသုံးသက်သူအချို့သူတို့ပြောဆိုသွားမှုတွေရဒါတင်ဆက်ပေးခဲ့တာပေါ့နော်ဒီမှာဆိုရင်ဒီယာဒူပါဆိုလို့ရှိရင်လည်းနိုင်ငံတကာနိုင်ငံအတွက်လည်းပဲတကယ့်ကိုပဲအရေးကြီးတဲ့ယာဒူတစ်ခုလည်းပဲဖြစ်တယ်ပေါ့ပြည်ပနိုင်ငံတွေမှာပြန်ပြေးကြည့်မယ်ဆိုရင်လည်းပဲဒီပုဂ္ဂိုလ်ယာဒူဆိုတာမျိုးကဒါရှိတယ်ပေါ့နော်လက်ရှိဒီနိုင်ငံရေးသုံးသက်သူအချို့ပြောဆိုမှုတွေရဆိုရင်လည်းပဲဒီမြန်မာနိုင်ငံရဲ့လက်ရှိနိုင်ငံရေးအခြေအနေရဒါလိုအပ်တယ်ဘာလို့ဆိုလက်ရှိမှာဆိုရင်လည်းဒါပြည်တွင်းစစ်တွေနဲ့ပတ်သက်ပြီးတော့လည်းဖြစ်နေတာရှိတယ်နောက်တစ်ခုရခိုင်ပြည်နယ်မှာဖြစ်နေတဲ့ရေကိစ္စတွေပေါ့ရင်ပြည်တွင်းရဲ့လုံခြုံရေးတွေဒါဒီမြန်မာလုံခြုံရေးနဲ့ပတ်သက်ပြီးတော့ဒါတကယ့်ကိုပဲလိုအပ်တယ်ပေါ့အခုလိုမျိုးပုဂ္ဂိုလ်ခံရလိုက်တဲ့အတွက်ကြောင့်မို့လို့အကြံဉာဏ်တွေပေးတာတွေနိပညာပိုင်းဆိုင်ရာကူညီပေးတာတွေဒါတွေနဲ့ပတ်သက်ပြီးတော့လည်းပဲဒါလုံဆောင်နိုင်မယ်ဆိုပြီးတော့လည်းပဲနိုင်ငံရေးလေးလာသုံးသက်သူချို့ကနေပြောလဲပြောဆိုထားမှုတွေရှိတယ်ပေါ့နော်ဟုတ်ပါတယ်ကိုဦးတောင်ထွန်းအောင်ဆိုရင်လည်းဖိလစ်ပိုင်နိုင်ငံအပါအဝင်ပေါ့နော်ဘယ်လ်ဂျီယမ်နယ်သာလန်နဲ့ဥရောပသမဂ္ဂသံအမတ်ကြီးတွေအဖြစ်တာဝန်ထမ်းဆောင်ခဲ့ဘူးသူဖြစ်ပြီးတော့ကုလသမဂ္ဂမှာဆိုရင်လည်းမြန်မာနိုင်ငံရဲ့အမြဲတမ်းကိုယ်စားလှယ်အဖြစ်တာဝန်ထမ်းဆောင်ခဲ့ဘူးသေးတာလည်းဖြစ်ပါတယ်သူအနေနဲ့ကတော့စင်ကာပူနိုင်ငံအခြေဆိုင်အရှေ့တောင်အာရှလေးလာရေးအင်စတီကျူမှာအကြီးတန်းအဲ့သူတေသနာအဖြစ်လည်းလှုပ်ဆောင်ခဲ့ဘူးပြီးတော့မြန်မာနိုင်ငံရဲ့နိုင်ငံရေးတွေကိုလေ့လာသုံးသပ်မှုစောင်းမားတွေကိုလည်းနိုင်ငံတကာအဆင့်ပေါ့နော်မီဒီယာတို့ချို့မှာရေးသားခဲ့ဘူးသူလည်းဖြစ်ပါတယ်ရှင့်